ရန်ကုန်တိုင်းဒေသကြီးလှိုင်သာယာမြို့နယ်မှာအုပ်ချုပ်ရေးမှုအဖွဲ့ဝင်တဦးတနက်ဖြန်အပြစ်ခံခဲ့ရပြီးနောက်ဖြစ်စဉ်ကိုစစ်ဆေးနေစဉ်ဘုံနှလုံးထပ်ပေါက်ခဲ့ကြောင်းလှိုင်သာယာမြို့နယ်မှာရှိတဲ့ပုံညာပါရမီလူမှုကေဆေးရေးအဖွဲ့ထံမှသိရပါတယ်။ဒီနေ့မနက်၈နာရီလောက်မှဖြစ်တာပေါ့။တနက်နဲ့အပြစ်ခံရတဲ့သူတို့ပွဲချင်းပြီးတည်ဆုံသွားတယ်။အလောင်းကိုတော့လှိုင်သာယာစေယုံကိုပို့ဆောင်ပေးခဲ့ပါတယ်လို့အဆိုပါအသင်းမှတာဝန်ရှိသူတဦးကပြောကြားပါတယ်။တေဆုံးသူမှာလက်တဖက်မှာတနက်ထင်ရောင်ဦးကောင်းမှာတနက်တရားတစ်ချက်စီရရှိခဲ့ပြီးတေဆုံးခဲ့ခြင်းဖြစ်တယ်လို့၎င်းကဆက်လက်ပြောကြားပါတယ်။ဖြစ်စဉ်မှာရန်ကုန်တိုင်းဒေသကြီးလှိုင်သာယာမြို့နယ်ရွှေလင်းပန်းစက်မှုဆောင်ရှိဗမော်အတွင်းဝန်လမ်းပေါ်မှာဖြစ်ပွားခဲ့တာဖြစ်ပြီးတေဆုံးခဲ့သူမှာအမတ်20ရက်ကွက်မင်းရဲကျော်စွာ9လမ်းနေအုပ်ချုပ်ရေးအဖွဲ့ဝင်1တင်မာဝင်းဖြစ်ကြောင်းသိရပါတယ်။အဆိုပါတနက်ဖြန်အပြစ်ခံရတဲ့ဖြစ်စဉ်တို့လုံခြုံရေးတပ်ဖွဲ့ဝင်များကလာရောက်စစ်ဆေးစဉ်ဘုံနှလုံးထပ်မံပေါက်ကွဲခဲ့ကြောင်းအရာရှိတဦးနဲ့ရဲတပ်ဖွဲ့ဝင်2ဦးဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။စစ်ဆေးနေတော့မှာပဲဘုံနှလုံးထပ်ပေါက်တယ်။တရားရတဲ့သူတွေကတော့ကျွန်တော်တို့အသင်းကနဲ့စစ်ဆေးရုံကိုပို့ပေးလိုက်တယ်လို့ပုံညာပါရမီလူမှုကေဆေးရဲ့အသင်းမှတာဝန်ရှိသူကပြောကြားပါဗျ။